မင်္ဂလာပါကျွန်တော်ရဲ့မိတ်ဆွေတွေစာဖက်ပရိသတ်တွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့အခုကတော့လက်တပြတ် live လေးပါဒီနေ့ကတနေ့ကနေနေ့ဆိုတော့เนาะကျွန်တော်တို့လက်တပြတ် live လေးအခုကျွန်တော်အချိန်လေးရတော့ကျွန်တော်လွှင့်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ထုံးစံအတိုင်းပေါ့လေကျွန်တော်ရဲ့ Friday night live တွေမှာကျွန်တော်တို့မေးခွန်းတွေက comment တွေကတောင်းချီပြီးရှိတယ်အဲ့တော့ဒီ comment တွေအားလုံးကိုဖြေဖို့ဆိုရင်ကျွန်တော်ဘလို့မှမဖြေနိုင်ဘူးလက်တပြတ် live မှာအလွန်ဆုံးဖြေနိုင်ဒါတော့ပြီးခဲ့တဲ့လက်တပြတ် live မှာကျွန်တော်အချိန်မူယူပြီးတော်တော်ဖြေပေးခဲ့ပါတယ်ဒါတချို့မေးခွန်းတွေကြံသေးတယ်အဲ့ဒါတွေအတွက်အခုလို့ကျွန်တော်တို့ဒီ Friday night live ကမေးခွန်းတွေကိုလက်တပြတ် live အနေနဲ့ question answer အနေနဲ့ဖြေပေးတာဖြစ်ပါတယ်အဲ့တော့ထုံးစံအတိုင်းပေါ့အခုလူကြီးမင်းတို့ကြည့်နေတဲ့သူတွေထုံးစံအတိုင်းကျွန်တော်တဦးနဲ့တူပို့ရင်းနှီးသွားအောင်လို့ကိုဘယ် data တွေကနေကြည့်နေကြလဲဒါလေးကို comment မှာရေးပေးကြပါဦးပြီးဒီ season လေးကိုကြည့်လို့အကျိုးရှိရလားလူကြီးမင်းတို့ရဲ့အကျိုးရှိပါတယ်ဆိုတဲ့ဇာတ်ကားဟာကျွန်တော်တို့ဟောပြောမြဝေတဲ့သူတွေအတွက်ကြီးစွာသောအားအင်ကိုဖြစ်စေပါတယ်။ဒါကြောင့်အကျိုးရှိတယ်ဆိုရင်လည်း comment မှာအကျိုးရှိတယ်ဆိုတာလေးရေးပေးခဲ့ပါ။အဲလူကြီးမင်းတို့ရဲ့အကျိုးရှိပါတယ်ဆိုတဲ့ comment တွေများစွာရတဲ့အတွက်လည်း Friday night live တွေကိုကျွန်တော်ပုံမှန် season တင်ဆက်နေတဲ့အပြင်အခုလို Let's be live တွေပါ season တင်ဆက်ပြတာဖြစ်ပါတယ်။အဲတော့အခုကတိတ်အကြာကြီးမပြောပါဘူးခဏပဲကျွန်တော်တနေ့နဲ့တနေ့သွားတော့အချိန်ရတော့မှ live လေးလွှင့်ပေးတာဖြစ်ပါတယ်။အဲ့တော့အခုဒီနေ့ဖြည့်ပေးမယ့်မိကုံးကတော့ကျွန်တော်ရဲ့ဟောပြောပွဲတွေကို seminar တွေကို no friday night live တွေမှာကို live တွေမှာကိုတော်တော်များများမေးလေးရှိတဲ့ခဏခဏမေးလေးရှိတဲ့လူတော်တော်များများမေးလေးရှိတဲ့မိကုံးဖြစ်တဲ့အတွက်ကျွန်တော်ရွေးချယ်ပြီးတော့ဖြည့်ကြပေးမှာဖြစ်ပါတယ်။အင်းရကတော့ကိုရီကိုသွေးဖွံ့ဖြိုးတိုးတက်မှု personality development နဲ့ပတ်သက်တဲ့မိကုံးဖြစ်ပါတယ်။အဲ့တော့ကိုယ်ကိုသွေးကိုဖွံ့ဖြိုးတိုးတက်အောင်ဘယ်လိုလုပ်ကြမလဲဆိုတော့မိကုံးလည်းမေးကြတယ်လို့တချို့ကြတော့ကိုယ့်ရဲ့ကိုယ်ကြီးကိုသွေးကိုပြောင်းလဲခြင်းတယ်ကိုယ့်ကိုသွေးကိုပြောင်းလဲခြင်းတယ်ဘယ်လိုပြောင်းလဲရမလဲလို့မေးကြတဲ့သူတွေလည်းကျွန်တော်တို့ရှိပါတယ်အဲ့တော့ကိုယ်ကြီးကိုသွေးကိုဖွံ့ဖြိုးတိုးတက်အောင်ဘယ်လိုလုပ်ကြမလဲကိုယ့်ကိုသွေးကိုဘယ်လိုပြောင်းလဲရမလဲဒါကိုလည်းတော်တော်များများမေးကြတယ်အဲ့တော့လူချင်းမင်းတို့အခု live ကြည့်နေတဲ့သူတွေထဲမှာရောမိမိတို့ရဲ့ကိုယ်ကြီးကိုသွေးဖွံ့ဖြိုးတိုးတက်မှု personality development နဲ့ပတ်သက်ပြီးတော့ကိုယ်ကြီးကိုသွေးဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်ပြီးတော့သိကျင်တဲ့သူတွေရှိပါသလားသိကျင်တယ်ဆိုရင် comment မှာသိကျင်ပါတယ်လို့ရေးပေးပါကျွန်တော် comment တွေကိုချက်ချင်းမဖတ်နိုင်ပေမဲ့အချိန်ယူပြီးဖတ်ပါတယ်ဒါမှလည်းဖြေတဲ့သူနည်းနည်းအားရှိမှာပေါ့အဲ့တော့ကိုယ်ကြီးကိုသွေးနဲ့ပတ်သက်ရင်ကျွန်တော်ပထမဦးဆုံးပြောချင်တာကလူမာကျွန်တော်တို့ကရေဘူးရအဖြစ်ကိုယ်ကြီးကိုသွေးကိုနှစ်မျိုးခွဲခြားနိုင်ပါတယ်အဲ့တော့ကျွန်တော်တို့လွယ်လွယ်ပြောမယ်ဆိုတော့အပူကိုကြီးကိုသွေးနဲ့အေးကိုကြီးကိုသွေးဆိုပြီးဖြစ်ပါတယ်။ဆိုတော့အပူကိုကြီးကိုသွေးတမားတွေဟာသူကမွေးကလေးကဟောတိုင်တိုင်ဆောင်ရွက်တတ်တဲ့စိတ်မြန်တယ်။စိတ်တက်အတက်ကြမြန်တယ်။တုံတုံစိတ်မထိန်နိုင်ဘူး။ဇကားတွေပါလေတခါတလေကျလွတ်ခဲစိတ်ကောင်းတော့ရှိတယ်။ဒါပေမဲ့တခါတလေကျဇကားသူများနားမခံတာမျိုးတွေသူများမကြိုက်တာမျိုးတွေပြောမိတတ်တယ်။အဲကျွန်တော်တို့ဒီအေးကိုကြီးကိုသွေးတမားတွေအေးကိုကြီးကိုသွေးသမားတွေကြတော့သူကအေးစစ်စစ်နေတယ်တောင်းတောင်းသူ့ရဲ့စိတ်ခံစားမှုကိုတိတ်ခတ်မှန်းလို့မရဘူးအစကားတွေဘာတွေပြောရင်လဲသူကချင်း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 နဲ့ပြောတတ်တယ်ချင်းချင်းကြီးပြောတယ်သူမကျေနပ်တာမျိုးရှိတယ်ဒါပေမဲ့သူကမပေါ်ဘူးသူ့မျက်နှာမှာမပေါ်ဘူးသူ့အမူအရာတွေမှာမပေါ်ဘူးသူ့စကားလုံးတွေမှာမပေါ်ဘူးနော်အဲ့တော့လူချင်းမင်းတို့ထင်သာမြင်သာအောင်ပြောမယ်ဆိုရင်တော့ American သမ္မတတွေထဲမှာ Donald Trump ကတော့တေးကြတယ်အပူကိုကြီးကိုသွေးအဲ့တော့ Barack Obama လို့ပုံကုံမျိုးကြတော့အေးကိုကြီးကိုသွေးဒီလိုပြောလို့ရတယ်ဆိုတော့လူချင်းမင်းတို့ရောကိုအပူကိုကြီးကိုသွေးရှိတဲ့သူလို့ထင်လားအေးကိုကြီးကိုသွေးရှိတဲ့သူလို့ထင်လားအဲ့ဒါလေးကိုလည်း comment မှာရေးခဲ့ပေးပါတယောက်နဲ့တယောက်လည်းမျှဝေရပါအပူတွေများလားအေးတွေများလားသိရတာပါဒီနေရာမှာအရေးအကြီးဆုံးအချက်ကကိုယ့်ရဲ့ကိုကြီးကိုသွေးကိုကျွန်တော်တို့ပြောင်းဖို့ဟာတော်တော်ခက်ခဲတယ်မလွယ်သလားကိုကအပူကိုကြီးကိုသွေးတမအေးဖြစ်ချင်တယ်လုံးဖို့လုံးဝမလွယ်သလောက်ပဲတတော်ကိုခက်ခဲတယ်အေးကိုကြီးကိုသွေးတမအပူဖြစ်ချင်တယ်တော်တော်ကိုခက်ခဲတယ်ဆိုကိုကြီးကိုသွေးကိုဖွဲ့စည်းထားတဲ့နေရာမှာများစွာအကြောင်းအဆက်ဆက်မှုတွေရှိတာဖြစ်တဲ့အတွက်မိမိတို့ရဲ့ကိုကြီးကိုသွေးကိုပြောင်းလဲဖို့ကြိုးစားနေမဲ့အစားရှိနေပြီးသားကိုကြီးကိုသွေးကိုပဲဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်တယ်ဆိုတာလေးကိုကျွန်တော်ချစ်ခင်စွာဖြင့်မျှဝေလိုပါမိမိတို့မှာရှိနေပြီးသားကိုကြီးကိုသွေးကိုပဲကျွန်တော်တို့ဟာဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်တာဖြစ်ပါတယ်။အဲ့တော့ကိုယ်ကြီးကိုယ်သွေးကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ချင်တယ်။ဟုတ်ပြီ။ဒါဆိုကိုယ်ကြီးကိုယ်သွေးကိုဖွံ့ဖြိုးတိုးတက်အောင်ဘယ်လိုလုပ်ရမလဲ။ဒီမိကုံးကိုလည်းတော်တော်များများမေးလို့ရှိကြတယ်။ဒါနဲ့ပတ်သက်လို့ကတော့ဒါကျွန်တော်ရဲ့အုပ်30မြောက်
အထူးတော့စာအုပ်ဖြစ်တဲ့ကိုကြီးကိုသွေးမြင့်မားစွာအောင်မြင်ခြင်း personality เนาะကျွန်တော်တို့ဒီကိုကြီးကိုသွေးမြင့်မားစွာအောင်မြင်ခြင်းစာအုပ်ထဲကအကြောင်းအရာလေးပေါ့ကိုကြီးကိုသွေးသင်ရဲ့ကိုကြီးကိုသွေးကိုမြင့်မားစေဖို့ထိရောက်သည့်အကြံပြုချက်များဆိုရဲစောင်းပါးတွေကအချက်၁၀ချက်ကိုလူချင်းမင်းတို့ကိုချစ်ခင်စွာဖြင့်ကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီအချက်၁၀ချက်ဟာလူချင်းမင်းတို့ရဲ့ကိုကြီးကိုသွေးကိုမင်းတို့မှာရှိနေပြီးသားကိုယ်ယူကိုယ်သွေးကိုဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့အခါမှာလူချင်းမင်းတို့အတွက်များစွာအထောက်အကူပြုမယ်လို့ယုံကြည်ပါတယ်။ဟောနံပါတ်၁အချက်ကတော့ရှင်းပါတယ်။မိမိရဲ့ empire ကိုမိမိဘာသာတည်ဆောက်ပါ။ဆိုတော့လူတိုင်းလူတိုင်းမှာကျွန်တော်တို့ဟာမိမိနဲ့ဆက်ဆက်ပတ်သက်နေတဲ့ပတ်ဝန်းကျင်ရှိတယ်။ကျွန်တော်ပြီးခဲ့တဲ့အပတ်တွေကပြောခဲ့သလိုပဲကျွန်တော်တို့ကပင်လယ်သမုဒ္ဒရာတွေကိုသွားပြီးတော့တော့ကျွန်တော်တို့မင်းပြအိုးကိုသွားချရင်ဘာမှတက်ရောက်မှုရှိမှာမဟုတ်ဘူး။ဒါမဲ့သက်ဆိုင်ရာတတ်မှတ်တဲ့ size တစ်ခုရှိတဲ့ရေကူးကန်တစ်ခုထဲကိုအဲ့ဒီမင်းပြအိုးထည့်လိုက်ရင်ရေကူးကန်တစ်ခုလုံးပြသွားလိမ့်မယ်။ဒါကြောင့်မလို့မိမိဘဝမှာမိမိလိုချင်တဲ့ကိုယ်ယူကိုယ်သိမိမိကဘသူတွေအတွက်အလုပ်လုပ်မှာလဲ။ကျွန်တော်တို့အမြဲတမ်းပြောတယ်။လူတိုင်းကြိုက်အောင်ကျွန်တော်တို့လုပ်လို့မရအောင်။အကောမှာတော့တချောင်းရှိရင်လူတွေစီမှာတော့ကလောက်တွေရှိရလို့ယူဆထားလိုက်။ကိုတော့နဲ့လူတိုင်းကိုဖွင့်လို့မရအောင်။ဒါပေမဲ့ကိုတော့နဲ့ကိုက်ညီတဲ့သူတွေကိုကွာဝင်ဆောင်မှုပေးမယ်စီးပွားရေးလုပ်ငန်းတွေဆောင်ရမယ်ဆက်ဆက်ပတ်သက်ဆောင်ရမယ်အဲ့တော့မိမိနဲ့ဆက်ဆက်ပတ်သက်နေမိမိရဲ့ရေကူးကန်ပေါ့ဗျာဒါကိုသိပြီးတော့မှမိမိရေကူးကန်ထဲမှာမိမိရဲ့ပင်ပြာအုပ်ကိုမှန်မှန်ကန်ကန်ချနိုင်ဖို့လိုအပ်ပါတယ်နံပါတ်၄ချက်ကတော့ကိုယ်ကိုယ်သိမြင့်မားစေခြင်းလူတွေကိုသင်ဆက်ဆံစေလိုတဲ့ပုံစံအတိုင်းသင်ကလူတွေကိုဆက်ဆံဖို့လိုအပ်ပါတယ်ဒါကြောင့်ကိုယ်ကိုယ်သိမြင့်မားခြင်းတဲ့သူတယောက်ဟာမြည်သူကိုမဆိုကျွန်တော်တို့အနေနဲ့လေးစားမှုနဲ့ဆက်ဆံဆောင်ရွက်ဖို့ဟာအလွန်အရေးကြီးပါ။နံပါတ်3ကတော့စကလုံးများကိုစောင့်ကြည့်ပါ။ဒါအရေးကြီးပါတယ်။အထူးသဖြင့်ကျွန်တော်ခုနပြောခဲ့တဲ့အပူကိုရီကိုသွေးသမားတွေဆိုအလွန်အရေးကြီးတယ်။ကိုစကလုံးတစ်ခုပြောလိုက်မယ်ဆိုရင်တစ်ဖက်သူမှာမြည်တော့မြည်ပုံခံစားသွားရမယ်မလဲဆိုတာကိုကကိုချင်းစာဖို့လိုတယ်။တခါကျကျွန်တော်တို့ကစကားတွေကိုလွယ်လွယ်ပြောလိုက်တာ။ဒီလိုပဲ Facebook မှာလည်းပဲကိုတငယ်ချင်းတွေရဲ့ post တရားမှာ comment တွေရေးလွယ်လွယ်ကူကူပဲတခါတလေရေးလိုက်တာ။ဒါပေမဲ့တခါတည်းကျရင်ဒီလိုဒါလေးရေးလိုက်လို့ရှိရင်ဒါလေးပြောလိုက်လို့ရှိရင်ကိုယ်တငယ်ချင်းကိုယ့်ရဲ့မိတ်ဆွေတွေဘယ်လိုခံစားသွားရမလဲကိုနဲ့အယူဆတူတဲ့သူတွေရောကိုနဲ့အယူဆမတူတဲ့သူတွေရောကျွန်တော်တို့ကကိုနဲ့အယူဆတူတဲ့သူတွေကိုကိုချင်းစာတာကလွယ်တယ်ကိုနဲ့အယူဆမတူတဲ့သူတွေကိုဒီစကလုံးလေးပြောလိုက်ရင်ဒီစကလုံးလေးသုံးနှုတ်လိုက်ရင် तू ဘယ်လိုခံစားသွားရမလဲဆိုတော့ကိုချင်းစာစိတ်ဒါသည်အလွန်အရေးကြီးပါတယ်တက်လိုက်သမျှအပြုတော်ဆောင်တဲ့စကလုံးတွေကိုသုံးစွဲပြောဆိုဖို့လိုအပ်ပါတယ်စကလုံးများဟာလောက်ရက်ကိုဥတီစေပြီးတော့လောက်ရက်ဟာကိုကြီးကိုသွေးကိုပုံဖော်တဲ့အတွက်လူချင်းတို့ဒီနံပါတ်3အချက်ဖြစ်တဲ့ကိုယ့်ရဲ့စကလုံးမျိုးကိုစောင့်ကြည့်ဖို့ဟာအလွန်အရေးကြီးပါတယ်။နံပါတ်4ကတော့ပြုံးပါ။အဲ့တော့ကျွန်တော်တို့ကကိုကြီးကိုသွေးမြင်မာတဲ့သူတယောက်အနေနဲ့ကျွန်တော်တို့အနေနဲ့လူတွေနဲ့ဆက်ဆံဆောင်ရွက်မှုကောင်းမှုလိုပါတယ်။အဲ့တော့ကျွန်တော်တို့မသိတဲ့သူတယောက်နဲ့တွေ့မယ်ဆိုသူ့ကိုပြုံးပြလိုက်ရင် तू ကကျွန်တော်တို့ friend list မိတ်ဆွေစင်းနဲ့ထည့်တာမဲပြရင်ရန်သူစင်းနဲ့ထည့်။အဲ့တော့ပြုံးတာဟာကိုမြင်တဲ့သူလဲ energy တက်တယ်လို့မိမိကိုယ်တိုင်လည်းပဲစိတ်ညစ်နေဘလို့မှမပြုံးနိုင်ဘူး။ဒါကြောင့်ပြုံးလိုက်ရင်ကိုယ်တိုင်လည်းပဲ energy တက်တယ်။မယုံရင်အခုပြုံးကြည့်ကြည့်လိုက်။ကိုမြင်ရတဲ့သူလဲ energy တက်တယ်ကိုယ်တိုင်လည်း energy တက်တယ်။နံပါတ်5ကတော့ကျွန်တော်တို့ခုနလည်းပြောခဲ့ပြီးပါပြီ။လူတိုင်းကိုလေးစားစွာဆက်ဆံမှုလိုအပ်ပါတယ်။လူတိုင်းမှာတန်ဖိုးရှိပါတယ်။ကျွန်တော်တို့ခဏခဏပြောတယ်အိမ်ကပြတ်နေတဲ့နာရီကြီးတောင်တစ်နေ့ကိုနှစ်ခါအချိန်မှန်တယ်။ဒါကြောင့်ကိုယ်ကိုယ်သိမြင်မှလူသူတူအနေနဲ့လူတိုင်းကိုလေးစားစွာဆက်ဆံဆောင်ရွက်ဖို့လိုအပ်ပါတယ်။နောက်တစ်ခုကတော့အနုပညာရက်များကိုခံစားပါ။ကိုယ်ရည်ကိုယ်သိမြင်မာတဲ့သူတွေဟာအနုပညာရက်များကိုနက်နက်ရှိုင်းရှိုင်းခံစားလေးရှိပါတယ်။ဒါကြောင့်မိမိအာတန်နဲ့စာပေဂီတပကြီစတဲ့အနုပညာတွေကိုခံစားနိုင်တဲ့နှလုံးသားကိုလည်းကိုယ်ရည်ကိုယ်သိမြင်မာလူသူတွေအနေနဲ့ပြိုးထောင်ဖို့လိုအပ်ပါတယ်။အဲ့တော့ကျွယ်ဝချမ်းသာမှုရဲ့သဘောတဘာဝကိုကောင်းစွာနားလည်သဘောပေါက်ပါ။နံပါတ်9အချက်ကအဲ့တော့ကျွမ်းဝချမ်းသာမှုဆိုတာကျွန်တော်တို့အများအားဖြင့်ပြောရဲစီးစင်းမှုဖြစ်တယ်အဲ့ဒါဟာကျွမ်းဝချမ်းသာမှုရဲ့အလွန်အရေးကြီးတဲ့လျှို့ဝှက်ချက်ဖြစ်တယ်နော်ကျွမ်းဝချမ်းသာမှုဟာစီးစင်းမှုဖြစ်တယ်ဒါကြောင့်သင်ကလောကကြီးကိုပေးလေလေသင်ပြန်ရလေလေပဲသင်ကလူတွေကိုတံပိုးတက်အောင်လုပ်ပေးနိုင်လေလေတံပိုးပေါင်းထည့်ပေးနိုင်လေလေသင်တံပိုးလည်းရှိလာလေလေဖြစ်ပါတယ်ဒီအချက်ကလေးကိုလည်းအထူးသတိပြုရပါနံပါတ်၈အချက်ကတော့အခြားသူများကိုနားလေအောင်ကြိုးစားဖို့လိုပါတယ်ကျွန်တော်တို့ကကျွန်တော်တို့နဲ့အယူအဆမတူတဲ့သူတွေကျွန်တော်တို့နဲ့သဘောထားမတူတဲ့သူတွေရဲ့တွေးခေါ်ပုံတွေသူတို့နဲ့ကျွန်တော်တို့အကြမ်းမှဘုံတူညီတဲ့အချက်တွေကိုရှာဖွေနိုင်နေလေကျွန်တော်တို့ရဲ့ကိုယ်ယူကိုယ်သိမြင်မာလာလေလေဖြစ်ပါတယ်ကျွန်တော်တို့ကဘယ်သူနဲ့မဆိုဘုံတူညီတဲ့အချက် common ground ဆိုတာကိုရှာလို့ကိုရတယ်အ
အကယ်၍သူနဲ့ငါနဲ့အကြမ်းမှာဘုံတူညီတဲ့ချက်ရှိကိုမရှိဘူးလို့ပြောနေရင်အဲ့ဒါဟာမရှာခြင်းလို့ဖြစ်တယ်။သင်ကိုယ်တိုင်ဘုံတူညီတဲ့ချက်ကိုမရှာခြင်းလို့သာအဲ့ဒီစင်ကြီးကိုပြတာဖြစ်ပါ။ဒါကြောင့်ကိုယ်နဲ့အယူဆမတူတဲ့သူတွေဘလို့တွေးလဲ။အခြားသူတွေပြဿနာတွေကိုဘလို့ဖြေရှင်းလဲ။သူတို့မှာဘာပြဿနာတွေရှိတယ်။တခြားသူတွေဘလို့တွေးခေါ်လဲ။ဒါတွေကိုကိုကစိတ်တဲ့ရင်ကျက်စွာနဲ့နားလေလက်ခံနိုင်လေလေကိုယ့်ရဲ့ကိုယ်ယူကိုယ်တွေးရလဲမြင်မလာမှာဖြစ်ပါတယ်။နောက်တစ်ခုကတော့နံပါတ်၉အချက်ကတော့မိမိရဲ့စွမ်းဆောင်ရည်နဲ့လောက်ကိုင်းနိုင်စွမ်းကိုအပြည့်အဝယုံကြည်ဖို့လိုအပ်ပါတယ်။အဲ့တော့ကိုယ်ယူကိုယ်တွေးမြင်မာတဲ့သူတွေဟာမိမိကိုယ်ကိုမိမိယုံကြည်မှုကိုလည်းမြင်မအောင်တိဆောက်ကြပါတယ်။ဒါကြောင့်မိမိကိုယ်ကိုမိမိယုံကြည်မှုကိုလည်းကိုယ်ယူကိုယ်တွေးမြင်မာလိုတဲ့သူတွေဟာအစိုက်မမတ်တိဆောက်ပြီးတော့ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နေရမှာဖြစ်ပါတယ်။နံပါတ်10အချက်ကတော့နောက်ဆုံးအချက်ဖြစ်တယ်လို့နောက်ဆုံးပိတ်အိတ်နဲ့လွဲဆိုတယ်လို့ကျွန်တော်တို့အရေးအကြီးဆုံးအချက်ဖြစ်ပါတယ်။မိမိဤအများနဲ့မတူတမူထူးခြားမှုကိုတတိပြု၍အယောင်တင်ပါဆိုတဲ့အချက်ဖြစ်ပါတယ်။လူချင်းတို့ခင်ဗျာလူတိုင်းမှာမတူညီတဲ့အချက်တွေရှိတယ်။လူတိုင်းမှာအာသချက်တွေရှိတယ်။လူတိုင်းမှာအားနည်းချက်တွေရှိတယ်။ဒါကြောင့်ကျွန်တော်တို့ကမိမိတို့ရဲ့ကိုယ်ယူကိုယ်တွေ့ကိုဖွံ့ဖြိုးတိုးတက်အောင်လုပ်တယ်ဆိုတာသူများတွေနဲ့တူအောင်လိုက်လုပ်တာမဟုတ်ဘူး။ကိုယ့်ရဲ့သူများနဲ့မတူတမူထူးခြားတဲ့စွမ်းဆောင်ရည်ကိုတောက်ပြောင်အောင်ကြိုးစားတာဖြစ်ပါတယ်။အမလူကြီးမင်းကအခုမှကြိုးစားစားလူငယ်တယောက်ဖြစ်တယ်ကိုရှင်းမှဒီလုပ်ငန်းကိုလုပ်နေတဲ့အောင်မြင်တဲ့သူတွေများစွာရှိတယ်အဲကိုကအခုမှဆက်လုပ်တဲ့သူဆိုရင်ကိုတရှိကအတွေ့အကြုံများစွာရှိတဲ့သူတွေထက်ကောင်းအောင်တာအောင်ဘလို့မှလုပ်လို့မရအဲတော့ကိုရှင်းကသူတွေထက်ကောင်းအောင်တာအောင်မလုပ်နိုင်ရင်ဘာလုပ်မလဲမတူအောင်ကြိုးစားပါတမူထူးခြားအောင်ကြိုးစားပါဒါဆိုရင်လူကြီးမင်းရဲ့ကိုယ်ကိုယ်သွေးဘယ်နေရာမှာလူကြီးမင်းတောက်ပြောင်အောင်ဆောင်ရွက်ရမလဲဆိုတာကိုကောင်းစွာသိရှိလာမှာဖြစ်ပါတယ်အဲတော့ဒီအချက်၁၀ချက်ဟာလူကြီးတို့ရဲ့ကိုယ်ယူကိုယ်သွေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တဲ့နေရာမှာများစွာအကျိုးရှိမယ်လို့ယုံကြည်ပါတယ်။အဲ့တော့ကျွန်တော်ရဲ့ဒီဖြေချမှုကနေမိကွန်းမေးထားတဲ့သူတွေရောကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေရောအကျိုးရှိမယ်လို့အပြည့်အဝယုံကြည်ပါတယ်။ online သင်တန်းတက်ချင်တဲ့သူတွေကတော့လာမယ့်ကျွန်တော်တို့6လပိုင်း6ရက်နေ့ September 6ရက်နေ့မှာဖွင့်လင့်မယ် Sales Success အယောင်အောင်မြင်ဆိုင်ရာ online training ရှိပါတယ်။အယောင်အောင်မြင်ဆိုင်ရာသင်တန်းဖြစ်ပါတယ်။အဲ့တော့ဒါက Facebook group ကနေကျွန်တော်တို့က online ကနေတလားတိတိ Facebook group ကနေတင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့ data အတီးတီကမ္ဘာ data အတီးတီကတက်ရောက်နိုင်ပါတယ်။နိုင်ငံရောက်နေတဲ့သူတွေကလည်းမြန်မာပြည်ကတက်ရောက်ကိုကိုစားတင်တန်းကြီးလွှဲခိုင်းပြီးတော့တက်ရောက်နိုင်ပါတယ်။သူကအယောင်အောင်မြင်ဆိုင်ရာတင်တန်းဖြစ်တဲ့အတွက်မိမိတို့ရဲ့အယောင်ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတည်ဆောက်ခြင်းနဲ့မြည်သူမဆိုလူကြီးလူငယ်မြည်သူမဆိုတက်ရောက်နိုင်ပါတယ်။သင်ကြားမဲ့ပုံစံကတော့တင်တန်းစတင်မဲ့6လပိုင်း6ရက်နေ့ September 6ရက်နေ့အင်္ဂါနေ့ကနေစပြီးနေ့စဉ်ကျွန်တော်တို့ Facebook group ထဲမှာ recorded video တွေတင်ပေးမယ်။အဲ့ဒါနေ့စဉ်ည7နာရီနောက်ဆုံးထားပြီးတင်ပေးမယ်။အဲ့တော့7နာရီနောက်ဆုံးထားတင်လို့7နာရီစောင့်ကြည့်လို့မလို့ကိုအားတဲ့အချိန်မှာကြည့်လို့ရတယ်။ထပ်တလေလေးပြန်ကြည့်လို့ရတယ်။တင်တန်း3ရက်လောက်ပြတ်သွားတယ်ပြန်ကြည့် unit 1 2 3ကြည့်လို့ရတယ်။တင်တန်းကာလတစ်လပြီးသွားလို့နောက်6လတစ်နှစ်တိုင်အောင်ဒီကျွန်တော်လုပ်ငန်းဝင်ထဲမှာအကြောင်းတိုက်ဆိုင်လာရင်စာပြန်တွေးပြီးကြည့်နိုင်အောင်လို့ကျွန်တော်တို့ group ကိုမဖြတ်ဘဲနဲ့ထားထားပေးမယ်။live lecture ကတော့အပတ်စဉ်တနင်္လာနေ့ည8နာရီတိုင်း group ထဲမှာ live link တင်ကြမယ်။တနင်္လာတစ်လဆိုတော့အပတ်စဉ်တနင်္လာဆိုတော့4ဘက်4ချိန်ဖြစ်ပါတယ် live lecture ။တစ်ခါတင် live lecture က3နာရီအနည်းဆုံးကြာတယ်။အများဆုံး4နာရီလောက်တည်ကြာ။အဲ့တော့မေးသမျှမေးခွန်းတောင်ဖြည့်ပေးမယ်။တပတ်စာလုပ်လုပ်ငန်းနဲ့ပတ်သက်ပြီးမေးမြန်းလိုတာတွေမိတို့သင်ခန်းစာမရှင်းတာတွေကိုကျွန်တော်ကိုမေးမြန်းနိုင်ပါတယ်။အဲ့တော့ကျွန်တော်တို့အဲ့ဒီတနင်္လာကိုတက်ချင်တဲ့သူတွေကတော့နံပါတ်ရဖုန်းနံပါတ်ကို comment မှာမေးပါနဲ့ message form မှာတွားရေးထားပေးပါစင်းလာပြီးတဲ့သူတွေကများတဲ့အတွက်နံပါတ်နဲ့ဖုန်းနံပါတ်တော့ဘာမှမရေးချင်တော့ messenger မှာစင်းပြီးနံပါတ်နဲ့ဖုန်းနံပါတ်ပေါအောင်ရေးထားပေးပါ live ကြည့်တဲ့သူတွေအတွက် 20% discount ကျွန်တော်ဆက်ပေးထားပါတယ်အခုလည်းအထားတဲ့သူတွေများနေပါပြီနံပါတ်နဲ့ဖုန်းနံပါတ်ပေးထားတဲ့သူတွေကိုနောက်ပြန်မှာကျွန်တော်တို့ team ကညီလေးညီမလေးတွေကဆက်သွယ်ပေးမယ်အဲဒီကြလူချင်းတို့သိလို့တဲ့တင်တန်းကြီးတို့တင်တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးမြန်းနိုင်ပါတယ်တင်တန်းပြီးသွားလို့ assignment ဆောင်ရရင်ကျွန်တော်တို့ certificate ကို email နဲ့ပေးပို့ပေးမှာဖြစ်ပါတယ်အ live lecture လွှင့်ပြီးတော့ live lecture လွှင့်တဲ့အချိန်မှာကိုမရှိခဲ့ရင်လည်းပြန်ကြည့်နိုင်အောင်ကျွန်တော်တို့ group ထဲမှာတင်ထားပေးမှာဖြစ်ပါတယ်။တင်ကြမဲ့အကြောင်းအရာတွေကတော့သူကအယောင်အောင်မြင်ဆိုင်ရာတင်တန်း sales success online training လို့ပြောတဲ့အတိုင်း marketing management အခြေခံပါမယ်။အယောင်ကတော့ကျွန်တော်တို့က online ကိုအပြင်မှာရောရောင်းတာနဲ့ပတ်သက်တဲ့မဟာ viewer နီး viewer တွေကိုကျွန်တော်နဲ့တလားတိတိရင်းနှီးချစ်ခင်စွာလေ့လာသင်ကြမယ်။နောက်အထူးဖြည့်ဆွတ်သင်ခန်းစာတွေအနေနဲ့ကတော့ဥပမာဆိုပါစို့ personal brand လူကျွန်တော် personal brand တစ်ခုကိုတိဆောက်ပြီးမှရောင်းတာနဲ့ personal brand ကိုမတိဆောက်ခင်ရောင်းတာမှာ personal brand တစ်ခုကိုတိဆောက်ပြီးရောင်းတဲ့အခါမှာများစွာအယောင်အပေါ်မှာတက်ရောက်မှုရှိတယ်။ဒါကြောင့် personal brand တစ်ခုကိုဘယ်လိုတိဆောက်မလဲ။နောက်ဒီနေ့ခေတ်ကျတော့ business တွေ online ကိုမဖြစ်မနေတက်လာရတယ်။ဒါကြောင့်ကျွန်တော်တို့ digital marketing အခြေခံနဲ့အခုလို Facebook က live တွေလွှင့်မယ်။ကိုပြောတာကိုလူတွေစိတ်ဝင်စားအောင် energy အပြည့်နဲ့ဘယ်လိုပြောမလဲ။ဘယ်လိုစကားလုံးတွေသုံးဆွဲမလဲ။ Facebook live ရဲ့ nature စတာတွေကိုလည်းအထူးဖြည့်ဆွတ်
သင်ကြားပေးမှာဖြစ်ပါတယ်။သင်တန်းနာမည် Sales Success Online Training အရောင်းအောင်မြင်ဆိုင်ရာ online သင်တန်းဖြစ်ပါတယ်။ 6 လပိုင်း6ရက်နေ့စက်တင်ဘာ6ရက်နေ့အင်္ဂါနေ့မှာစပါမယ်။သင်တန်းတဲ့ဖို့စိတ်ဝင်စားရင်နာမည်ရဖုန်းနံပါတ်ရကောမောမှာမြင်နေနော် message form မှာတွားရေးထားပေးပါ။ live ကြည့်တဲ့သူတို့အောင် 20% discount ဆက်ပေးထားပါတယ်။နာမည်နဲ့ဖုန်းနံပါတ်ပေးထားတဲ့သူတွေကိုမနေ့ပြန်မှာကျွန်တော်တို့ team ကညီလေးညီမလေးတွေကဆက်သွယ်ပေးပါ။အဲ့တော့လာမယ့် Friday night live မှာလည်းကျွန်တော်တို့ Unity Chicken ဆိုပြန်တွေ့ကြပါမယ်။ We must walk together. We must build our nation.